ဒီကနေ့မှာတော့ပရိသတ်ကြီးကိုတင်ဆက်ပေးကြတာလေးကတော့သူမရဲ့နာမည်ကိုတက်တူးထိုးထားတဲ့အမကန်ပရိသတ်တယောက်ကိုမကြိုက်တဲ့အကြောင်းတေပြောလိုက်တဲ့မင်းသမီးမေတ္တခိုင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။တယောက်ဆောင်မေတ္တခိုင်ကတော့ပြည်ပြင်းလာတဲ့တယောက်ဆောင်ချက်တွေနဲ့အတူကြာရဆက်ကောင်တွေမှာအကောင်းဆုံးတယောက်ဆောင်နိုင်ခဲ့တာလည်းကြောင့်ပရိသတ်တည်ရဲ့အားပေးမှုကိုတခဲနဲ့ရရှိထားသူပါ။ဒုတိယမှာဆိုရင်တရုတ်ဆောင်မိသက်ခိုင်ကသူ့ရဲ့နာမည်ကိုတက်တူးထိုးထားတဲ့အမကန်ပရိသတ်တယောက်ကိုမကြိုက်တဲ့အကြောင်းကိုလို့ထင်ပြောလိုက်ပါတယ်။တရုတ်ဆောင်မိသက်ခိုင်ကကိုယ့်နာမည်ကိုမထိုးစေချင်ခဲ့ဘူး။ကိုလူတွေကလည်းကိုမကြိုက်မှန်းသိတော့လှုပ်ချင်တာလှုပ်ပြီးမှလာပြတယ်။မိသားစုလိုချစ်ခင်ပေးတာနဲ့တည်းလုံလောက်နေပါပြီ။လူလူချင်းကိုတွင်းကိုစားပြီးချစ်ခင်ပေးနေတာကိုခံစားခွင့်ရတာကျမဘဝအတွက်တော့ဖျားပေးတဲ့ဆုလက်ပါပဲဆိုပြီးတော့ဖော်ပြလာခဲ့တာပဲဖြစ်ပါလိမ့်ရှင်။ဆလတ်တင်ဆက်ပေးချင်တာလေးကတော့ရန်ကုန်တိုင်းလဲခုမြို့နယ်မှာနေ့လယ်ပိုင်းကအမျိုးသမီးတဦးဖြစ်ပျက်သွားတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်။ရန်ကုန်တိုင်းလဲခုမြို့နယ်ရန်ကုန်မန္တလေးအမြန်လမ်းမကြီးရဲ့မိုင်တိုင်အမှတ်73အနီးမှာ90တောင်ကျွာမှာရှိတဲ့ဆင်မြောင်းဝင်းအတွင်းဧပြီလ9ရက်နေ့လယ်3နာရီကကအသက်18နှစ်အရွယ်အမျိုးသမီးငယ်တဦးရင်းနှီးပျောက်ဆုံးသွားခဲ့တာဖြစ်ကြောင်းသိရပါတယ်။အဆိုပါအမျိုးသမီးငယ်ရင်းနှီးပျောက်ဆုံးမှုကိုမြို့နယ်မိသက်တပ်ဖွဲ့ဝင်တွေပလဲအရံမိသက်တပ်ဖွဲ့ဝင်တွေလူမှုကွန်ရက်အသင်းတွေနဲ့ပတ်ဝန်းကျင်နေသူတွေကစတင်ရင်းနှီးပျောက်ဆုံးခဲ့တဲ့အချိန်ကနေစပြီးရှာဖွေကယ်ဆယ်ရေးတွေလုံဆောင်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီကလေးမှရင်းနှီးပျောက်ဆုံးသွားလို့ကိုကြီးရှာဖွေပေးဖို့သူ့ရဲ့မိဘတွေနဲ့ပတ်ဝန်းကျင်ကလူတွေကကျွန်တော်တို့စီကိုအကူအညီတောင်းတာကြောင့်စဖြစ်တဲ့အချိန်ကနေနေညာရှာဖွေလုပ်ငန်းတွေကိုအင်အားပြည့်နဲ့လုပ်ခဲ့တယ်လို့ပလဲရံမိသက်တပ်ဖွဲ့ဝင်တူကပြောပါတယ်။အဲ့ဒီလိုရှာဖွေရမှာအဖွဲ့နှစ်ခွဲဖွဲ့ပြီးရှာဖွေလုပ်ငန်းတွေလုံဆောင်ခဲ့ကြတာဖြစ်ပြီးရင်းစည်းတမ်းမှုကြောင့်ရေးကြတဲ့အချိန်ကိုစောင့်ပြီးရှာဖွေလုပ်ငန်းတွေစင်စဲမပြတ်လုံဆောင်ခဲ့ကြကြောင်းသိရပါတယ်။အဲ့ဒီလိုနေညာမပြတ်ရှာဖွေလုပ်ငန်းတွေပြုလုပ်ခဲ့တဲ့အတွက်ရင်းနှီးပျောက်ဆုံးခဲ့တဲ့အမျိုးသမီးငယ်ရေရုံတော်ကိုဧပြီလ17ရက်နေ့မနက်8:00မှာလက်ကူးမျိုးနဲ့ကလီထော်ကြီးရွာမှာရှိတဲ့လက်ရဆိုင်ပုံရေလိုမြောင်းတွင်းကနေပြန်လည်တွေ့ရှိခဲ့တာဖြစ်ပါတယ်။ကလေးမလေးရေရုံအလောင်းကိုပြန်တွေ့ပါပြီ။ရှာဖွေလုပ်ငန်းက2ရက်နဲ့10မိနစ်လောက်ကြာသွားတယ်။ရေစီးတန်တာကြောင့်ရှာဖွေလုပ်ရတာအခက်အခဲတွေရှိတာပေါ့လို့လက်ကူးမျိုးနဲ့အခြေဆိုင်လူမှုကွန်ရက်အသင်းဝင်တို့ကပြောပါတယ်ရှင်။ဆလတ်ပြီးတော့မင်းလေးတဦးလိုဝေစားစင်ရင်ပြီးမြောက်ရထားဘူရာနာလေးမှာတားဖြစ်သူရဲ့စေကူစားစေးအတွက်ပန်းရောင်းရင်ဝင်ဝေရှာတဲ့ဖခင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။တရုတ်နိုင်ငံရှန်တုံးပြည်နယ်မှာရှိတဲ့မြောက်ရထားဘူရာယုံလေးနာမှာအမျိုးသမီးတဦးလိုဝေစားစင်ရင်ထားပြီးခီးသွားတွေကိုနှင်းစီပန်းလက်ဆောင်ပေးနေတဲ့အသက်31နှစ်အရွယ်ဖခင်တဦးရဲ့တားအပေါ်ထားတဲ့ချစ်ချင်းမေတ္တာတရားဟာလူအများရဲ့ရှင်ကိုထိခဲ့စေခဲ့ပါတယ်။မြို့သားဟာကွန်မြူနတီတစ်ခုမှာရှင်းကိုင်အဖြစ်လုံခြုံခဲ့ပေမဲ့တားငယ်လေးကကင်ဆာရောဂါခံစားနေရတာဖြစ်ပြီးမြို့ရဲဆဲရုံမှာတင်ထားရကခွဲစိတ်ကုသမှုခံယူနေတဲ့အတွက်ပြုစုဆောင်ရှောက်ပေးဖို့အလုပ်ကထွက်လာရပါတယ်။တားကလေးရဲ့စေကုသဆေးဟာ3လအတွင်းယွမ်2သိန်း1000ကျော်ခဲ့ပြီးနောက်ထပ်ကုသဖို့လည်းလိုအပ်နေသေးတာကြောင့်မြောက်ရထားဘူရာယုံကတားဖြစ်သူစေကုသဆေးအတွက်သူ့ရဲ့ပန်းတွေကိုဝယ်ယူအားပေးဖို့ဆိုင်းမှုလေးကင်ပြီးရောင်းချခဲ့ပါတယ်။သူမိမေအမျိုးသားဟာဝယ်သူမရှိပဲဇီးရောက်မကောင်းတာကြောင့်ဖြတ်သားဖြစ်လာသူရဲ့အာယုံကိုဖန်ဆားဖို့အတွက်စပင်တူးနဲ့ကာဝေဒီကိုဝိစားစင်ကရောင်းချခဲ့ပါတယ်။ဆလတ်တင်ဆက်ပေးချင်တာလေးကတော့ကဲချီကိုအလေလာပြီးလှေကားစီးရင်လှေပေါ်မှာဓာတ်ပုံရရမှာပို့စ်မပေးတတ်တဲ့ကောင်မလေးတွေကိုပို့ပင်းနေသင်ပေးနေတဲ့ဆက်လီဆရာကြောင့်ကိုတင်ဆက်ပေးချင်ပါတယ်။ခီးသွားတာကိုလူသားတွေက80ရာခိုင်နှုန်းလောက်ဟာနှစ်သက်မှုရှိတယ်လို့ဆိုပါတယ်။ခီးထွက်ခြင်းဟာလည်းလူသားတွေအတွက်စိတ်ကြယောဂဖြစ်ပွားမှုကိုရောကြစေတဲ့အပြင်ဉာဏ်ရည်ထက်မြက်စေတယ်လို့ရှင်းပညာရှိတွေကဆိုထားပါတယ်။အခုမှလည်းထိုင်းနိုင်ငံရဲ့ကမ်းခြေတစ်ခုကိုကောင်မလေးဟာအလေပဲရောက်လာခဲ့ပြီးဆက်လီငါးစီပြီးကမ်းခြေလာကိုခံစားစေခဲ့ပါတယ်။အဲ့ဒီနောက်မှာဆက်လီပေါ်မှာအမှတ်တရဓာတ်ပုံရရမှာပို့မပေးတတ်တဲ့အခါမှာဆက်လီဆရာကမနေနိုင်တော့ပဲဘယ်လိုအနေအထားမျိုးပို့ပေးရမယ်ကိုသင်ကြားပေးခဲ့တာပဲဖြစ်ပါတယ်။ဆက်လီဆရာရဲ့စိတ်ရှည်ရှည်နဲ့ပို့ပေးနေတဲ့ပုံဟာတစ်တော့မှာကြီးရှုသူတန်းချီထီပဲနာမည်ပေါက်သွားခဲ့ပါတယ်။ဆက်လက်တင်ဆက်ပေးချင်တာလေးကတော့တင်းစုကြီးထီပေါက်သူကဖျားတဲ့ဖို့အိုယိုတူအာမှာရှေးဟောင်းပစ္စည်းတွေတွေ့ရှိတယ်ဆိုတဲ့အကြောင်းအရာလေးပါ။စကိုင်းတိုင်းကနေမျိုးနယ်မှာဝရာကြီးရွာမှာနေတဲ့18ကျင်းမြောင်သိန်း15,000စုပေါက်ခဲ့သူတွေကဖျားတဲ့ဖို့အိုယိုတူရာကလည်းရှေးဟောင်းဝင်နေတဲ့ဩဂလ25ရက်နေ့နေ့လယ်ကတူဖို့တွေ့ရှိကြောင်းသိရပါတယ်။ဝရာကြီးရွာမှာသမိုင်းဝင်ရှိဘူးတော့ဖျားကြီးရဲ့မြောက်ဖက်ကရက်မှာဖုန်းတော်ကြီးဖျားကုန်ကြီးရှိပါတယ်။တစ်ပင်ကြီးပေါင်းနေတာတော့ကြာပါပြီ။ဦးစင်းတို့ရွာက18ကျင်းမြောက်မှာသိန်း1000ကျပ်ပေါက်တယ်။ပေါက်တယ်ကိုတောင်းထိုင်ဦးတို့မဆုမြတ်မော်တို့မောင်နှမတဆုကအဲ့ဒီရှီအောင်ဖျားကြီးကိုပြုတ်ပြင်မယ်ဆိုပြီးတော့လုပ်ပါတယ်။ဒီဝါရင်းကိုတော့အုံရိုးတွေဖော်မယ်ပေါ့။ဝါကျုံမှပဲဖျားတင်မယ်ပေါ့။ဒီလိုနဲ့ဗတ်ဖိုးနဲ့ပေါ်တယ်။လူတွေနဲ့အုံရိုးတွေတွေ့ရင်လည်းရှီအောင်ပစ္စည်းတွေတွေ့ရှိခဲ့တာပါလို့ဦးစင်းဥဝေပုံကမေးပါတယ်။တွေ့ရှိခဲ့တဲ့ရှီအောင်ဖျားတွေ၊ကြောင်စင်းတို့ဖျားတွေ၊စာတွေ၊အိုးတွေ၊ကျင်းစင်းတို့တွေဖြစ်ပြီးဘလို့စီမံဆောင်ရွက်မလဲဆိုတာကိုတော့တိုင်ပင်ဆွေးနွေးစေဖြစ်ကြောင်းသိရပါတယ်။ဖျားတွေကတော့လက်ကျိုးရာတွေရော
ခေါင်းပြက်တာတွေရောပါတယ်စာတွေရောပါတယ်တချို့ကတော့အင်းဝခင်ကဟာလို့ပြောတယ်တေချာမကြည့်ရသေးဘူးအရင်ရှင်မှုတော့ဖျားကြီးတို့ကငလျင်လုံတွန်းကဓာတ်တော်တွေ့တယ်အဲ့ဒါတွေဖျားတည်တယ်အခုတွေ့တာလည်းထာဝနာနဲ့ထည့်ပြမယ်ထင်တယ်လို့ဆရာတော်ကြီးကမင်ကြပါလေရှင်စနေတင်ဆက်ပေးချင်တာလေးကတော့သူမကိုအာရုံတိကြတဲ့ရီစာဟောင်းနဲ့ပေးစားနေကြတဲ့အတွက်လက်ရှိတွေ့နေတဲ့ရီစာအစ်ကိုအားနာကြဖို့တတိပေးလိုက်တဲ့ရွှေအင်စည်းချောင်းကိုတင်ဆက်ပေးချင်ပါတယ်။ရွှေအင်စည်းဆိုတာနဲ့ခမ်းမမိုက်ခန္ဓာကိုအလားတွေကိုပိုင်ဆိုင်ထားသူတယောက်ပါ။သူမဟာမော်ဒယ်လောကမှာနိုင်ငံခြားထိတွားရောက်ရှင်ပြန်ရတဲ့မစ္စတာဦးလေးဖြစ်ပါတယ်။အသက်ငယ်ငယ်နဲ့အောင်မြင်မှုတွေနဲ့များစွာပိုင်ဆိုင်ထားသူတယောက်လို့ဆိုပါတယ်။လွတ်လွတ်လပ်လပ်နေထိုင်တတ်ပြီးဘာကောမှခီးမဆိုင်နေထိုင်တတ်တဲ့သူတယောက်ပဲဖြစ်ပါတယ်။အခုမှတော့သူမဟာဝေဖန်မှုများစွာနဲ့ကြုံတွေ့နေရတာပါ။ဝေဖန်မှုတွေကြုံတွေ့နေရပေမဲ့သူမကလည်းဝေဖန်သူတွေကိုလူမှုကွန်ရက်ကနေပြန်လည်ပြောဆိုခဲ့တာဖြစ်ပါတယ်။ပရိသတ်တွေကလည်းအခုနောက်ပိုင်းရွှေအင်စည်းရဲ့ post တွေကိုစိတ်ဝင်စားနေကြတာပါအခုမှလည်းသူတို့သိတဲ့သူတွေနဲ့ပဲအတင်းပေးပေးစားနေတယ်။ငါနောက်ထပ်ထားတဲ့ဘဲလေအားနာအောင်လို့ဆိုပြီးတင်ထားတာပဲဖြစ်ပါတယ်ရှင်။